မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ခန္ဓာကိုယ်တွင်းအင်္ဂါတွေနဲ့သက်ဆိုင်တဲ့ English ဝေါ်ဟာရများအကြောင်းပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ဦးခေါင်းခွန်ကို English လို့ SKULL skull ဦးခေါင်းခွန် SKULL skull ဦးခေါင်းခွန်တစ်ခါလောက်ပေါင်းကြည့်ပါဦး SKULL skull ဦးခေါင်းခွန်နောက်တစ်လုံးကတော့ဦးခေါင်းခွန်ထဲမှာအုံနောက်ဆိုတာရှိတယ်အုံနောက်ကို English လို့ BRAIN brain အုံနောက် BRAIN brain အုံနောက်တစ်ခါလောက်ပေါင်းကြည့်ပါဦး BRAIN brain အုံနောက်Okay နောက်တစ်လုံးကတော့ခန္ဓာကိုယ်ထဲမှာသွေးလည်ပတ်မှုနဲ့ဆိုင်တဲ့ကိစ္စတွေကိုလှုပ်ဆောင်ပေးတဲ့နှလုံးဆိုတာရှိတယ်နှလုံးကို English လို့ HEART heart နှလုံး HEART heart နှလုံးတစ်ခါလောက်ပေါင်းကြည့်ပါဦး HEART heart နှလုံးနောက်တစ်လုံးကတော့အသက်ရှူခြင်းနဲ့ဆိုင်တဲ့ကိစ္စတွေကိုလှုပ်ဆောင်ပေးတဲ့အဆုတ်ဆိုတာရှိတယ်အဆုတ်ကို English လို့ LUNG lung အဆုတ် LUNG lung အဆုတ်နောက်တစ်ခါလောက်ပေါင်းပါဦး LUNG lung အဆုတ်နောက်တစ်လုံးကတော့အစာအိမ်ကို English လို့ STOMACH stomach အစာအိမ် STOMACH stomach အစာအိမ်တစ်ခါလောက်ပေါင်းပါဦး STOMACH stomach အစာအိမ်နောက်တစ်လုံးကတော့ဦးကို English လို့ INTESTINE intestine ဦး INTESTINE intestine ဦးတစ်ခါလောက်ထပ်ပေါင်းကြည့်မယ် INTESTINE intestine ဦးနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အသည်းကို English လို့ LIVER liver အသည်း LIVER liver အသည်းနောက်တစ်ခါတော့ပေါင်းကြည့်မယ် LIVER liver အသည်းOkay နောက်တစ်လုံးကတော့ကြောက်ကပ်ကို English လို့ KIDNEY kidney ကြောက်ကပ် KIDNEY kidney ကြောက်ကပ်နောက်တစ်ခါတော့ပေါင်းကြည့်မယ် KIDNEY kidney ကြောက်ကပ် Okay နောက်တစ်လုံးကတော့ခန္ဓာကိုယ်ထဲမှာအကြောဆိုတာရှိတယ်အကြောကို English လို့ VESSEL vessel အကြော VESSEL vessel အကြောတစ်ခါတော့ထပ်ပေါင်းကြည့်မယ် VESSEL vessel အကြောခန္ဓာကိုယ်ထဲမှာအကြောတွေအများကြီးရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ vessel မှာ s ပေါင်းမယ် VESSELS vessels အကြောများ VESSELS vessels အကြောများနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ခန္ဓာကိုယ်ထဲမှာစီးဆင်းနေတဲ့သွေးဆိုတာရှိရယ်သွေးကို English လို့ BLOOD blood သွေး BLOOD blood သွေးတစ်ခါတော့ပေါင်းကြည့်ပါဦး BLOOD blood သွေးနောက်တစ်လုံးကတော့ခန္ဓာကိုယ်ထဲမှာအယိုးဆိုတာရှိတယ်အယိုးကို English လို့ BONE bone အယိုးBONE bone အယိုးတစ်ခါလောက်ပေါင်းကြည့်မယ် BONE bone အယိုး Okay နောက်တစ်လုံးကတော့နံရိုးကို English လို့ RIBS ribs နံရိုး RIBS ribs နံရိုးကအချောင်းတွေအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ rib မှာ s ထည့်တယ်နော် RIBS ribs နံရိုးနောက်ဆုံးတစ်လုံးကတော့ခန္ဓာကိုယ်ကိုဖုံးအုပ်ထားတဲ့အရေပြားဆိုတာရှိတယ်အရေပြားကို English လို့ SKIN skin အရေပြား SKIN skin အရေပြားနောက်တစ်ခါတော့ပေါင်းကြည့်မယ် SKIN skin အရေပြား
Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်အတူတူလေးလိုက်ပြောပေးနော်ပထမအဆုံးတစ်လုံးကတော့ဦးကောင်းခွန်ကို English လို့ skull တစ်ခါတော့ပြောကြည့်မယ် skull နောက်တစ်လုံးကတော့ဦးကောင်းခွန်ထဲမှာအုံနောက်ဆိုတာရှိတယ်အုံနောက်ကို brain တစ်ခါတော့ပြောကြည့်မယ် brain နောက်တစ်လုံးကတော့သွေးလက်ပတ်မှုကိုလှုပ်ဆောင်ပေးတဲ့နှလုံးဆိုတာရှိတယ်နှလုံးကိုတော့ heart တစ်ခါတော့ပြောကြည့်မယ် heart ကိုဘာသာကိုလေးတစ်ခါတော့ပြောကြည့်ပါဦး Okay နောက်တစ်လုံးကတော့အသက်ရှူခြင်းကိစ္စတွေကိုလှုပ်ဆောင်ပေးတဲ့အဆုတ်ဆိုတာရှိတယ်အဆုတ်ကိုတော့ lung တစ်ခါတော့ပြောကြည့်မယ် lung နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အစာအိမ်ကို English လို့ stomach တစ်ခါတော့ပြောကြည့်မယ် stomach နောက်တစ်လုံးကတော့ဦးကို English လို့ intestine တစ်ခါတော့ပြောကြည့်မယ် intestine နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အသဲကိုတော့ liver ပြောကြည့်ပါ liver တစ်ခါတော့ပြောကြည့်ပါ liver နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ကြောက်ကက်ကိုတော့ kidney နောက်တစ်လုံးကတော့ခန္ဓာကိုယ်ထဲမှာရှိတဲ့အကြောတစ်ချောင်းတည်းဆိုလို့ရှိရင် vessel အကြောတွေအများကြီးဆိုလို့ရှိရင်တော့ s ပေါင်းပေးရတယ် vessels နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကခန္ဓာကိုယ်ထဲမှာစီးဆင်းနေတဲ့သွေးဆိုတာရှိတယ်သွေးကို English လို့ blood တစ်ခါတော့ပြောကြည့်မယ် blood နောက်တစ်လုံးကတော့အယိုးကို English လို့ bone နံရိုးဆိုတာရှိတယ်နံရိုးကိုတော့ ribs တစ်ခါတော့ပြောကြည့်ပါ ribs ကိုယ့်ဘာသာကိုယ်လေးတစ်ခါတော့ပြောကြည့်ပါ Okay နောက်ဆုံးတစ်လုံးကတော့ခန္ဓာကိုယ်ကိုဖုံးအုပ်ထားတဲ့အရေပြားကို English လို့ skin ရမယ်နော်ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်